ပြည်သူများရှင်တရားဆောင်ထားဝေးကတော့ခုလိုချိန်ကာလတွေမှာဆိုရင်တော့စလန်တွေများရိုက်ကူးရင်ကြောင်းများများရိုက်ကူးရင်အလားတပုံများရိုက်ကူးရင်လည်းဘွားကိုအေးချက်ချင်းတတ်တားရဖြတ်တန်းလျက်ရှိနေပါရဲ့ရှင် အခုတစ်ခါမှာဆိုရင်တရုတ်ဆောင်ဌာဝေးကအရန်ချရတဲ့ချက်သူလေးကိုဒီကနေ့မှအခုလိုတရားဝင်ထုတ်ကြွားလာခဲ့တာပဲဖြစ်ပါတယ်ဌာဝေးကသူ့ရဲ့ချက်သူလေးနဲ့ရိုက်ကူးထားတဲ့တပ်ပုံကိုအခုလိုမျိုးပဲသူ့ရဲ့လူမှုကွန်ရက်ဆမ္မနာထံမှာဖော်ပြထားတာမို့လို့ကျမတို့အနေနဲ့ပရိသတ်တွေသိရှိရအောင်လို့ပြန်လည်မျှဝေတင်ဆက်ပေးလိုက်ပါတယ်ရှင် ဟုတ်ကဲ့ပါကျမတို့ရဲ့ channel ရဲ့တိစပ်ပေးမှုစီစဉ်လေးကတော့ဒီမှာပဲပြီးဆုံးပါပြီရှင်နောက်ထပ်လည်းအနုပညာသတင်းလေးတွေကို select တင်ဆက်ပေးဖို့ရှိနေသေးတဲ့အကြောင်းကျမတို့ရဲ့ channel လေးကို subscribe လုပ်ရသေး subscribe လုပ်သွားပေးပြီးတော့ဘေးနားက notification bell လေးကိုလည်းနှိပ်သွားပေးဖို့မြတ်တမ်းရန်ခံလိုပါတယ်